ဒီကံပြပြပေးမှာကတော့ကိုဗစ်ဖြစ်ပြီးရင်အဆုတ်ကျန်းမာရေးအတွက်ဘာတွေဆက်လုပ်တင်လဲဆိုတာကိုပါကိုဗစ်ရောဂါကူးစက်ခံရပြီးတဲ့လူမမာတွေမှာကိုဗစ်နောက်ဆက်တွဲတွေဖြစ်တဲ့ခန္ဓာကိုယ်ကျန်းမာရေးစိတ်ပိုင်းဆိုင်ရာပြောင်းလဲမှုတွေစောင့်ရှောက်သူမိသားစုနဲ့ငွေကြေးအခက်အခဲတွေစတဲ့ပြဿနာတွေကိုတစ်ခုမဟုတ်တစ်ခုအရင်ဆိုင်ကြရပါတယ် ကိုဗစ်နောက်ဆက်တွဲကျန်းမာရေးပြဿနာတွေထဲမှာပြင်းတဲ့အဆုတ်ရောင်ရောဂါရဲ့နောက်ဆက်တွဲအနေနဲ့အဆုတ်နဲ့အသက်ရှူလမ်းကြောင်းပြဿနာတွေဖြစ်တဲ့ချောင်းဆိုးရာရင်းမျက်နှာပြီးမသက်မသာဖြစ်တာအဆုတ်ရဲ့ဇီဝလုံငန်းလုံဆောင်မှုကျဆင်းတာအိတ်နေတဲ့အသက်ရှူရုပ်တရက်ပိတ်တာတို့အပြင်လူနာသုံးပုံတစ်ပုံကြောင့်မှာတော့အဆုတ်အမှားရွေးကြောင့်အဆုတ်မှာခဲတဲ့ဝေဒနာကိုပါခံစားရတတ်ပါတယ
ကိုမျိုးကဖြစ်ပြီး၆ဘက်ကနေ၈ဘက်လောက်အကြာမှာအစုပ်လုပ်ငန်းလှုပ်ဆောင်နိုင်တဲ့အခြေအနေကိုစစ်ဆေးတိုင်းတာတင်ပါတယ်။လူနာအခြေအနေကောင်းမွန်ရင်အမောခနိုင်လောက်တဲ့၄၀ပုံမှန်လုပ်ငန်းလှုပ်ဆောင်တာတွေကို၆ဘက်ကနေ၈ဘက်လောက်အကြာမှာစတင်လုပ်ပေးနိုင်ပါတယ်။လေကူတက်တာပြီးပေါ်ပါတဲ့အလုပ်တွေကစလို့ဖြည်းဖြည်းချင်းစတင်တင်ပါတယ်။အဓိကကတော့သက်ဆိုင်ရာကျန်းမာရေးပညာရှင်
ပြန်လဲတန်ဆွမ်းရေးကုသမှုကိုခံယူရပါမယ်အဲ့ဒီလိုကုသတာဟာအကျိုးရှိတဲ့အကြောင်းသူတည်တနာတွေကဆိုပြီးလေ့ကျင့်ငန်းပြုလုပ်တာကအိမ်မှာအန်တီရဲ့ကင်းကင်းနဲ့အလို့တကူကိုယ်တိုင်ပြုလုပ်နိုင်တာအစုံရလုံငန်းလုံဆောင်မှုနဲ့လူမှုဘဝနေထိုင်ရေးအရေးသွေးကိုလည်းကောင်းမွန်စေနိုင်ပါတယ်ပြုလို့ရမယ့်လေ့ကျင့်ငန်းတွေကတော့အသက်ရှူလေ့ကျင့်ငန်းတွေဖြစ်တဲ့အသက်ပြင်းပြင်းရှူတာဝမ်
ကျသားရီတမစီဖို့လေ့ကျင့်ခန်းတွေကျသားရီတမစီဖို့လေ့ကျင့်ခန်းစာရာတို့ဖြစ်ပါတယ်အဲ့ဒီလေ့ကျင့်ခန်းတွေလုပ်ဖို့အတွက်သက်ဆိုင်ရာဆရာဝန်ကြွေးကျင်တဲ့ကုသမှုပညာရှင်တွေနဲ့ဆွေးနွေးတာမြင်ပြီးမိမိခန္ဓာကိုယ်ရဲ့အဆုတ်ကျန်းမာရေးအခြေအနေပေါ်မူတည်တဲ့အဆုတ်လေ့ကျင့်ခန်းကုသတာတွေကိုလုပ်ဆောင်သင့်ပါတယ်ယောဂမဖြစ်အောင်ကာကွယ်ရဟာကုသနာထက်ပိုကောင်းတာကြောင့်ကိ
ဒီဆောင်မှာကိုဒေါက်တာရင်မွန်ရေးသားပြီးအွန်ဒေါက်တာကတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်